စကိုင်းတိုင်းမြောင်မြို့နယ်ထဲကPDF စခန်တစ်ခုဟာအာဏာသိမ်းစစ်တပ်ဘလူးစစ်ကြောင်းရဲ့ဝင်ရောက်စီးနှင်တိုက်ခိုက်ခြင်းကိုခံခဲ့ရပြီးမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ အဲ့ဒီလိုဝင်ရောက်စီးနှင်းချိန်မှာဘလူးစစ်ကြောင်းဘက်ကတာလွန်လက်နက်အင်အားနဲ့ဝင်ရောက်ပစ်ခတ်တာကြောင့်PDFရဲဘော်တွေတင်းရှောင်ရခဲ့နေလက်ကြကြံခဲ့တဲ့ရဲဘော်တို့ကိုပြန်လည်ဆွဲထုတ်ပေးရင်ဘိုးစင်ရိုင်းအသက်32နှစ်ဟာဘလူးစစ်ကြောင်းရဲ့ပစ်ခတ်ဖမ်းဆီးခြင်းကိုခံခဲ့ရတာလို့သိရပါတယ်ဘိုးစင်ရိုင်းဟာCDSOMမိခင်တရင်နဲ့စကိုင်းခရိုင်အမှတ် 1တရင်မှာဒုတရင်မှုအဖြစ်
ပြန် ထားပါတယ်။ဒါအပြင် ဘိုးစင်ရိုင်းကို မြောင်မြို့နယ်ပြည်သူ့ကာကွယ်ရေး လုံခြုံရေးအဖွဲ့ CDSOM နဲ့အာဏာရှင်တော်လှန်ရေးကို မျက်နှိုးတဲ့ပြည်သူတွေရဲဘော်တွေကအလေးအနက်ပြုအပ်ပါတယ်လို့လည်းထုတ်ပြန်ထားပါသေးတယ်။ အာနာသိန်းစစ်တပ်ရဲ့ဘလူးစစ်ကြောင်းဟာမြောင်မြို့နယ်တဲကိုအရင်ကအင်အား150ခန့်နဲ့ဝင်ရောက်လာခဲ့တာဖြစ်ပြီးတော်လိုင်းတပ်ဖွဲ့တွေတိုက်ခိုက်လို့အင်အား60ခန့်နဲ့မြောင်မြို့နယ်တဲကိုဒုတိယအကြိမ်အဖြစ်ပြန်လည်ဝင်ရောက်လာတာဖြစ်တယ်လို့လည်းသိရပါတယ်။အခုအခါမှာတော့အဲ့ဒီစစ်ကြောင်းဟာအင်အား90ခန့်နဲ့မြောင်မြို့နယ်တဲကိုဒုတိယအကြိမ်အဖြစ်ပြန်လည်ဝင်ရောက်လာတာဖြစ်တယ်လို့လည်